စားတွေအနေနဲ့တော့ကိုယ်တွေလည်းဒီအဖြစ်အပျက်ကြီးကိုလက်မခံနိုင်ဘူးဘယ်လိုအောင်ဆိုအဲ့လိုမျိုးလှုပ်တဲ့လူတွေကိုလည်းအာမပေးဘူးအဲ့လိုလှုပ်တဲ့လူတွေကိုလည်းကန့်ကွက်တယ်ရှုံ့ချတယ်ဒီလိုကြီးအဖြစ်ဆိုးကြီးတွေနဲ့ကိုလေဒီမှာနေတဲ့လူတွေအကုန်လုံးကိုမကြုံတွေ့စေချင်ဘူးအခုကိုယ်တွေမကြုံတွေ့ရအောင်မခံစားဘူးဒါပေမဲ့အဲ့လိုအတန်ကြားနေကြားနေတာနဲ့လေကိုယ်တွေစိတ်ထဲမှာပေါ့နော်စိတ်မရှမ်းတာဘူးစိတ်မကောင်းတဲ့ဖြစ်မိတယ်ကိုယ်တွေကိုယ်တိုင်မခံစားရပေမဲ့ဒီလိုဖြစ်နေတဲ့လူတွေကိုကိုကျင်းစားတယ်ဘလို့လူမျိုးပဲဖြစ်ဘဲဘာသာကိုကိုယ်ဝယ်ကိုယ်ဝယ်မိသားစုတွေလိုတဦးနဲ့တဦးရှစ်ခင်ကျင်နာစွာနဲ့အဲ့လိုလက်တွဲပြီးတော့ပူးပေါင်းပြီးနေတာကိုပဲကိုတွေကလိုလားတယ်ပေါ့နော်ကိုတည်ရတော့ဘုံညာတိုင်းသားမရှိဘူးဘာညာဒီလိုတော့တည်ပါတယ်အဲ့တော့ဘင်္ဂလီဆိုတော့ကျွန်တော်တို့ရေခေဆက်ဆက်တွေကဝင်ပြီးတော့နေရဟိုတရဝင်လည်းရှိမှာတရားမဝင်တာတော့ပုံများမယ်လို့ကျွန်တော်ထင်တယ်။တရားဝင်လားတရားမဝင်လားကျွန်တော်လည်းသိချင်တယ်ဒါတော့နိုင်ငံတော်လူကြီးတွေလုပ်ရမယ်ဆုံးဖြတ်ရမယ်ကိစ္စတွေတော့ဒါပေမဲ့သူတို့ဝင်ပြီးတော့တိုက်ခိုက်သွားတယ်ဆိုတော့စခန်းနေရာလည်းအများကြီးဝင်စီးသွားတယ်ဆိုတော့လေဘုမကျွန်တော်လည်းတိုက်ပြေးလို့ရတယ်အဲဘုလားကျွန်တော်ပြောချင်သူတို့တုံးပြူသွားတယ်လက်နက်တွေကျွန်တော်တို့ဒီဘက်ကခုခံကွာကာကွယ်ရမယ်တာဝဲဖို့အတုံးပြူထားတဲ့လက်နက်တွေနဲ့ရှင်းလိုက်တဲ့အခါကျတော့အမကူပြန်စားအဲ့လိုဘူးဒီဘက်ကအင်းအားပါရတာနဲ့ဖက်ဖက်ကပါရတာနဲ့ဒီလိုခံလိုက်ရတယ်ဆိုတာဆိုတော့ဒီမှာတမျိုးကြီးလေဒါငယ်လူအရိယပြဿနာကကျွန်တော်တို့ဒီပြည်မဘက်ကိုရောက်လာခဲ့ရတော့ထိခိုက်ပါဘူးငါတို့ဒီစီစီဝါရေးလက်ပြတော့နိုင်ငံတစ်ခုကတော့နိုင်ငံရင်းနှီးမြှုပ်နှံမှုပါလို့ဒါတွေကရှိမှလို့ဟုတ်တယ်မလားအဲ့ဒါမရှိဘဲနဲ့လည်းငိုးနိုင်ငံအနေထားနိုင်မနေမှာတကယ်လို့အဲ့ဒီပြဿနာကသာအဲ့မှာမပြီးသွားပဲနဲ့အဲ့မှာမဖြေရှင်းနိုင်ခဲ့ဘူးဒီဘက်ထိတာပြည်မဘက်ထိတာအဲ့ပြဿနာရောက်လာတယ်ထေချာပေါက်ထိတယ်ပေါ့ကျွန်တော်ကတော့ဒီအကျန်းဖက်လောက်ရကိုကျွန်တော်ရှုံချပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီအကျန်းဖက်ပင်ဂလီတွေအကျန်းဖက်တိုက်ခိုက်မှုကြောင့်ကျွန်တော်တို့ဒီရခိုင်တိုင်းရင်းသားတွေရနောက်ပြီးတော့အကျွန်တော်လုံခြုံရေးတပ်ဖွဲ့တွေရဲဆက်ဆက်တပ်ဖြတ်ခံရတယ်ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်လုံးဝရှုံချပါတယ်ဒါဟာကျန်းဖက်လို့ရဖြစ်ပါတယ်။ကမ္ဘာသတင်းမီဒီယာတော်တော်များများကဘင်္ဂါလီတွေထပ်ပြီးတိမ်းရှောင်တာကိုပဲသတင်းမှာတွေ့နေရတယ်။နောက်ပြီးတော့ကျွန်တော်ရခိုင်တိုင်းရင်းသားတွေဒီဘက်မှာအင်ဂျီယာမက်ဖြစ်ပြီးတော့ရွာပေါင်း90ကျော်မီရှိုဖြက်စီခံရတယ်။နောက်ပြီးတော့လူပေါင်းဆိုရင်3000ကျော်အင်ဂျီယာမက်ဖြစ်နေတယ်။ဒီလိုဒုက္ခရောက်နေတယ်။ပြီးတဲ့ကကြတော့တိုင်းရင်းသားတွေအကုန်လုံးရဲဆဲဆဲတက်ဖြက်ခံနေတယ်။ဒီသတင်းတွေကြတော့ဒီကမ္ဘာသတင်းမီဒီယာတွေပေါ်မှာတက်လာတာမတွေ့ရဘူးဟိုတကယ်ဘောင်းတော့ဒေသမှာတိတိချေချာသွားရောက်ပြီးတဲ့ကကြတော့သတင်းမီဒီယာတွေအားလုံးလွတ်လပ်စွာသတင်းယူပိုင်ခွင့်ရပြီးတဲ့ကကြတော့သတင်းယူပိုင်တကယ် real event တကယ်ဖြစ်ပျက်တွေကိုတိတိချေချာလေးကမ္ဘာကြီးသိအောင်မြန်မာနိုင်ငံပေါ်မှာအချိန်နေအမြင်နေမဆောင်းတော့မြန်မာလူမျိုးဆိုတာဒီလောက်ထိသူတို့ထင်တယ်လို့အောက်တန်းကြရပြီးမဟုတ်ဘူးဆိုတာသိအောင် TV စီကနေတစ်ဆင့်ပြောကြားပေးစီလို့ပါ